arahato tamma sambuddhatta. ဒီနေ့သာသနာတော်နှစ်2565ခုနှစ်ကောဇာတက္ကရာ1383ခုနှစ်ကစုံလာပြည့်ကျော်9ရက်ခရစ်နှစ်2021ခုနှစ်ခု6လပိုင်းဖြစ်သွားပြီနော်6လပိုင်းဒီနေ့3ရက်ကျော်သာပတိနေ့ညရန်ကုန်တိုင်းဒေသကြီးတက္ကသိုလ်နဲ့အမြန်လန်း9ပိုင်း6ပါလုံးပိုင်းရှိတဲ့ရတနာအမြင့်ကျောင်းတိုက်တွင်မှာကျောင်းတိုက်တွင်မှာတရင်သုံးနေတိုင်ကြတဲ့တန်ခါတော်များဆရာကြီးဆရာလေးများအားလုံးကိုဦးဇင်းတို့ဓမ္မပဒတင်တန်းပေးရအောင်ဓမ္မပဒတော်မနစ်ကတော်ဟာဒီတော့တင်တန်းပို့ချတာကရဏဘတ်198တိပြီးသွားပြီလောကဝဲတည်ပြီးသွားရင်ဗုဒ္ဓဝဲဒီနေ့တော့တို့ဗုဒ္ဓဝဲရစဗုဒ္ဓဝဲမှာ189အစဓမ္မပဒကာရလေးတွေအများကြီးပဲကာရလေးစုစုပေါင်းကာရပေါင်း300ကျော်ကာရပေါင်းဘယ်လောက်ရှိလဲဆိုတော့စာဥက္ကဋ္ဌဆုံးမှလမ်းကြည့်လိုက်300ကျော်မဟုတ်ပါ400ကျော်ကာရပေါင်း423ခုရှိတွေ့လားစာဥက္ကဋ္ဌနောက်ဆုံးမှာ423အဲ့ဒီကာရတပုတ်တိုင်းတပုတ်တိုင်းပါမြတ်စွာဘုရားဒီတရားကာရဟောလိုက်ရင်အကျိုးရှိတဲ့သူတွေလွန်တန်ဖို့ရှိတဲ့လွန်မြင့်မြတ်တဲ့သူတွေဒီကာရလေးနာလို့သောတပန်ဖြစ်တယ်တချို့သက္ကရာကံဖြစ်တယ်တချို့အနာကံဖြစ်တယ်တချို့ယဟန္တာဖြစ်တယ်ဘုရားလက်ထက်ကဒီနေ့တော့တို့ကကာရနံပါတ်189နဲ့ကာရနံပါတ်180မာရတိတရဝတ္ထုဆိုတာအဲ့ဒီဝတ္ထုကိုဟောကြားနာကြရအောင်နော်မြန်မာလူတော့ခြေဖြစ်မထီလို့သူနဲ့တကိုယ်လုံးကိုပွေ့ဖွဲ့လို့သူများခြေဖြစ်မထီလို့သူနဲ့တကိုယ်လုံးကိုပွေ့ဖွဲ့လို့သူများဒီဓမ္မပဒကာရလေးတွေတော်တော်ကျိုးရှိတယ်ဒီဓမ္မပဒကာရလေးကိုနားထောင်ပြီးတော့အကျိုးရှိသွားတဲ့သူတွေတရားဥဒရားမြတ်ရသွားတဲ့သူတွေတချို့သောတာပန်ဖြစ်တယ်တချို့သက္ကရာကံဖြစ်တယ်တချို့အနာဂံဖြစ်တယ်တချို့ယန္တာဖြစ်တယ်အများကြီးပဲတို့အားလုံးကြားဖို့တယ်တိရိဓမ္မသောကမင်းကြီးကြားဘူးလားကြားဘူးလားမကြားဘူးတလုံးနာမည်ကြီးတာယူရင်းမောင်း800လေးတော့ရေကံမောင်း800လေးတော့တိရိဓမ္မသောကမင်းကြီးကသူကစန္ဒာတော့ကအလွန်ကြမ်းတမ်းတဲ့တိရိဓမ္မတော့ကမင်းကြီးသူညီကိုတွေပါလေသူတတ်ပြတာနဲ့တော့မဟုတ်ဘူးအဲ့ဒါတွေတတ်ပြတ်ပြီးတော့ဘယင်ဖြစ်ဘယင်ဖြစ်လို့သူပူလောင်တယ်တော့သူ့ရဲ့တူဖြစ်တဲ့သူကအဲ့တော့ဂျိန်းတို့ပါတော့ဒိမိတ်ဘာသာတွေကိုးကွယ်တာဟုတ်ဘုရားဘာသာမဟုတ်ဘူးသူတူပြတဲ့ညောဒတာမဏိလေးကဆုံးကကြွန်းဆုံးကကြွားနေတော့တာမဏေလေးတို့ကလက်မြင်လိုက်တယ်မြင်လိုက်တော့အာသူ့ရဲ့အသွင်တန်းတန်းကြည့်ရတာလုံးကြည်ညိုဝဲဆောင်တဲ့ကိုယ်မူရနှုတ်မူရရှိတော့ပင်ခိုင်းပင်ခိုင်းတော့နန်းတော်ရောက်လာနန်းတော်ရောက်လာတော့ကွင်းလေးကိုကွင်းလေးနဲ့တင့်တော်တဲ့နေရာမှာထိုင်ပါတဲ့ဆိုတော့ကွင်းလေးကဘေးပဝန်းကျင်ကြည့်လိုက်တာသူ့ထက်ကြည့်တဲ့ယဟန်နေတာမဏေရှိရှိမလားလို့ကြည့်တာသူ့ထက်ကြည့်တဲ့သူတွေတူးမမရှိတော့ဘယင်ထိုင်းနဲ့ပလင်ပေါ်တက်တယ်ဘယင်တိုင်းနဲ့နေရာတက်ထိုင်တော့ဘယင်အမကျသိန်းနေထားဟာငါ့ကိုဒီကိုတော့ချွတ်နိုင်မယ်ထင်တယ်အမအဲ့ဒီတူတူဖြစ်တဲ့ဒီကြောရတာမနေနေရတိရိမတော်ကမင်းကိုဟောလိုက်တဲ့တရားဒီဓမ္မပဒကာရလေးကာရဏဘ27စာမျက်နှာ16ကာရဏဘ27အပမတော်အမတံပတံပမတော်မိစုနောပတံအပမတ္တနမယံဒီယေပမတ္တယထံပတံအပမတော်ကုသိုလ်ကောင်းမှုမှာမမိမလျော့တဲ့သူပါမမိမလျော့မပေါ်မစတဲ့အပမတော်တရားနဲ့နေတဲ့သူပါအမတန်ပတ္တတည်ခြင်းကင်းသောနိဗ္ဗာန်ကိုရောက်ချောင်းဖြစ်တယ်ပမတော်မိစုနောပတ္တပမတော်မိမိရော့ရော့ပို့ပို့ဆဆနေတဲ့သူတွေကြတော့မိစုနောတည်ရခြင်းရဲ့ပတ္တအကြောင်းဖြစ်တယ်မမိတဲ့သူကမတည်ခြင်းရဲ့အကြောင်းပဲတဲ့မိတဲ့သူကတည်ခြင်းရဲ့အကြောင်းပဲဒါလေးဟောအပမတ္တနမိယံဒီယေပမတ္တယထာမတ္တ
ye jin do di ye jin do do di abmada mami maliyo go ti tu do do di madan bi ti do le be abmada ma ti gon do tu ke do hondi phit go mami maliyo le ni le tu a ma ti na mi yan di ဟုတ်ပြောမယ်ဆိုရေချင်းတို့သည်အပမတ္တမမှုမလျောက်ကိုတေထူသူတို့သည်မတာမိတေတော်လည်းနမယံတေမတေကုန်တကဲ့သို့ဟွန်တိဖြစ်ကုန်မမေ့တဲ့သူတရားမတည်တဲ့သူလိုပဲမေ့တဲ့သူတွေကြတော့ဇီဝန်တိပြီးအသက်ရှင်တော်လည်းပဲပမတ္တမမှုလျောက်ကိုတေထူသူတို့သည်ဇီဝန်တာပြီးအသက်ရှင်တော်လည်းပဲမတယထယထာမတတေကုံသောသူကဲ့သို့ဟွန်တိဖြစ်ကုန်မိတဲ့သူကြတော့တည်နေသူတည်နေတဲ့သူလည်းတူတယ်တဲ့မမိတဲ့သူကြတော့မတည်တဲ့သူလည်းတူတယ်တဲ့မမိတဲ့သူဟာမတရားခြင်းအကြောင်းပဲမိတဲ့သူဟာတရားခြင်းအကြောင်းပဲစီပိုင်းတူဝင်ကျမ်းမာပညာရှင်ကုသိုလ်ရေးမိတဲ့သူဟာမတရားမိတဲ့သူဟာတရားခြင်းအကြောင်းပဲမမိတဲ့သူဟာမတည်ခြင်းအကြောင်းပဲမမိတဲ့သူဟာမတည်တဲ့သူနဲ့တူတယ်မေးတဲ့သူကတည်နေတဲ့သူနဲ့တူတယ်တူတယ်အိတ်နေတယ်ဆိုကြပါစို့အိတ်နေတယ်ဆိုမေးနေတာအိတ်ပြောနေတာတည်နေတယ်လို့ပဲတစုံတကာစကားပြောရင်မေးတယ်စီပွားရေးလူမွေးကျန်းမာရေးမေးတယ်တယောက်နဲ့တယောက်နံပါတ်ရအစမေးတယ်အခေါ်အသုံးနှုန်းတွေကလိုက်မေးတယ်သူတွေရှိတယ်မေးတယ်သူဘာမှအသုံးလို့မရတော့ဘူးနည်းနည်းပေါ့ပေါ့မေးတာအကြောင်းမို့အရင်မေးတတ်တဲ့သူစီပွားရေးရောင်းဝယ်လို့မယ်ဒီရောင်းဝယ်ဈေးနှုန်းကအဝင်နဲ့အတွက်နဲ့ယူရာပဲစီပြန်ရောက်မှာပဲစီစသည်တားမှမသိတော့ဘူးဆိုလို့လို့မရတော့ဘာပဲလို့လို့စီပွားရေးလူမွေးကျန်းမာရေးပညာရေးနိုင်ငံရေးပဲကိစ္စပဲလို့လို့မေးတဲ့သူကအဆင်မပြေတော့မမေးတဲ့သူကမတည်တဲ့သူနဲ့တူတယ်မေးတဲ့သူကတည်တဲ့သူနဲ့တူတယ်တဲ့ဒီတရားကာရလေးကိုအဲ့ဒီဒီကျောင်းတော်တာမလေးကဟောတာအတော့ကမေးတခါလဲပြောတော့ပါတာဖြစ်တယ်နောက်တော့အလုံးကြဖို့တဲ့အနောယထာမင်းကြီးတို့ပကံပြည့်ရှင်အနောယထာမင်းအနောတမင်းကသာသနာပြုဖို့အတွက်ဆရာရှာတယ်အရှင်ဓမ္မတတိဆိုတဲ့ကိုရိုလီယံတရားစိတ်အလုံးအားကောင်းတယ်သူကသာသနာပြုဖို့တကားရှာတယ်တကားရှာတဲ့အရှင်ဓမ္မတတိရဲ့ဆရာရှာတဲ့အနောယထာမင်းရဲ့သွားဆောင်ဆုံးတော့အမှအနောတမင်းကိုရှင်သမတ္တိဟောလိုက်တာလေဒီကာရလေးပဲအပမတော်အမတန်ပဒံကာရနဘ27အပမတော်ဝတ်အပမတော်အမတန်ပဒံပမတော်မိဇနောပဒံအပမတ္တနမိယံတိယေပမတ္တယထာမတံဒီကာရလေးပဲဟောလိုက်အဲ့ဒီကာရလေးဟောပြီးတော့နောယတမင်းကဘုရဘသာကိုတိတိချာချာအရင်ကိုတက်ဝင်ယုံကြည်သွားဒီရှင်သမတ္တိကိုပကံဝင်ပင့်သွားပကံဝင်ပင့်ပြီးတော့ကိုးကွယ်အရှင်ဓမ္မတတိယနဲ့ကြီးညိုဝယ်ဆောင်တဲ့ကိုအမူယံနှုတ်အမူယံဒီလိုရှိအဟောအပြောကောင်းတဲ့သာသနာစိတ်ရှိကြီးညိုဝယ်ဆောင်ရှင်ဓမ္မတတိယဘလောက်ထိကြီးညိုစရာကောင်းလဲဆိုရင်ယဟန္တာလေးတမျှကိုကြီးညိုစရာကောင်းအနောတမင်းကြီးတို့ကလည်းယဟန္တာလေးလိုကိုကြီးညိုတဲ့ရှင်ဓမ္မတတိယဝဲရဓမ္မတတိယယန္တာလေးလိုကြီးညိုလုံးလို့အရှင်ဓမ္မဓာတိကိုဓမ္မဓာတိလို့အရှင်ဓမ္မဓာတိလို့မခေါ်တော့ဘဲနဲ့ယဟန္တာကိုပါဠိလိုအရဟန္တအရဟန္တဆိုတာယဟန္တာအရဟံဆိုတာလည်းဒါယဟန္တာပေါ့နော်အဲ့ဒါဓမ္မဓာတိလို့မခေါ်တော့မဲ့အရဟံလို့ခေါ်လိုက်ရှိရဥတက်လိုက်တော့ဥအရဟံပေါ့ရှိရအရှင်တက်လိုက်တော့အရှင်အရဟံပေါ့ပကံမနောယတမင်းနဲ့အတူတူသာသနာပြုတဲ့အရှင်ရဟန်းဆိုတာသူ့ရဲ့မူရင်းဘွဲ့ဟာအရှင်ဓမ္မတတိယဟန္တာလေးလိုကြီးညိုလွန်လို့အရှင်ဓမ္မတတိဆိုတဲ့အမည်ပျောက်ပြီးတော့အရှင်ရဟန်းဆိုတဲ့အမည်ဖြစ်တယ်အဲ့ဒီအရှင်ရဟန်းအဲ့ဒီအနောယတမင်းကိုဟောလိုက်တာလေဒီကာရလေးပဲဓမ္မပရာကာရအပမတောအမတံဗဒံပမတောမိဇုနောဗဒံအပမတနာမိယတိယေပမတယထာမတံအပမတော်မူပြီးမလျော်မပေါ့မစားတဲ့အပမတာနဲ့ပြည့်စုံတဲ့သူတွေအမတန်ပဒံတည်ခြင်းကသောနိဗ္ဗာန်သို့ရောက်ကြောင်းသည်ဟောတိဖြစ်ပါ၏ပမတော်မိလျော်ခြင်းသည်မိစုံသောတည်ခြင်းပဒံအကြောင်းသည်ဟောတိဖြစ်ပါ၏မိတာတည်ခြင်းရဲ့အကြောင်းပင်
Abhamadana miyadi yipamadaya thamada Shijinudodhi abhamadama mimaliya gondi Todudrodhi madami didole Namiyadi madigondakedu hondi pshigoyi Mamire duri jara madire duri re ture Shijinudodhi Pamadami miyoyo pobozada nijabegoyi Tito mimiyoyo pobozada nijare duriya Siwantabhi adashinolabhe yathamadam Digongdo dukedu hondin chikoyi Mimiyoyo pobozada nire duha Tire dune ture No, noyadamiye Abha, noyadamiye do Tiri madokame Noyadamiye di Shinyarandusuletikarali Dhamabarakarali chongyubiro Pura Bhata Dichanta Mayyam Jeeviro Tantana Pyuja Now Diri Nyangama Nudara Puramyo Surashi Ayma Mahindali Daun Surashi Ayma Mahindali Daun Mama Mahaziya Surashi Rishi Usano Diri Nyangama Payaburi Vaji Dwaro Ari Niyari Yau Khere Mahaziya Ziri Shide Diri Nmadoga Minya Daro Pjire Shem Arima Diri Nmadoga Minya Daro Pjire Shem Mahinda Drendong Diri Nmadoga Minya Dukurai Bora Bada Pjire Dure Dab Chete Shem Mahinda Aru Dure Dab Dmiliri Daliri Poli Adururi Le Nambayno Yana Ipjekon Hattu Dali Dmiliri Ari Shem Mahinda Ga Tantana Pjubo Dwe Diho Jong Poli Diri Nmadoga Jwa Arima, Shem Mahinda Dhrendongne Agu Leshi Nurara Burama Mahinda Li Tauma Shem Mahinda Dhrendongne Ay Ziri Ma Mahinda Li Tauma Shem Mahinda Yahana Jiye Tato Nene Tapanamira Ziri Dithare Arhi Shem Mahinda Ne Sone Tiri Lenga Ma Tiho Ma Shem Mahinda Shem Mahinda Arhi Rwa Tiwana Piyya Dita Mensa Turun usung lah, asyamaina hari diwana biar di dalam yang holai dale, di kanali. Abu mado abu dan badan, abu mado mizuno badan, abu mada nabi yang diji, abu mada ya thamata. Mimi yo bosan ni le dua, ti ni le dua ni dua. Mimi melayu mabo mazan ni le dua, madia ni le dua ni le. Mimi ni dah, ti ni dah, mimi dah, madia dah. Mimi melayu mabo mazan sura, mimi sura, tadiu pion. Dariya mamine, maisho sura, wuriya opyora, wuriya le maisho ne. Siwai juda juda lumi jama indi nyai diya bauna alo ube kisa bepsibi. Dariya le mamine, wuriya le maisho ne. Mami maliyo mabo masa, mabo sura, tamari opyora, tamari le mabo ne, tamari shima. Tamari mishin bama se mabi. Masa sura, jinyao opyora. Jinyao le chensa. Ari, Diwanambiya Dita Mene, Shemaida Ne Sono, Shemaida Diwanambiya Dita Mene Holai Dale Di Ambabano Ambadambana Karali Now, Lungare Nidya Lodwa Lungten Share Idali Pono Yi Uloga Nata Sura Dadanarama Lungten Share Tum Yamai Yamabiye Dadanarama Ari Italy puno I ulog dua Italy dah ni. Tua pura bawa dah macam dah ni. Tama pura papi pura bawa dah macam. Tama pura lo jom ni ada lah jom biro. Ti tama pura Bali ye, Bali lo ye, Myanmar lo ye, Inggris lo ye. Su biro. Tama pura Bali ni Dubai, Inggris lo Dubai, Myanmar lo Dubai. Tama pura Kuala Lumpur. Tama pura karena apa? Karena susu kau lihat nasi netong bus. Sautu melu senjata. Sautu biru. Sautu dah lu mana? Lu ada tu cuma sautu ke dalam mutar itu dah luar asembi. Sautu lu kan biru hujan di jauh biru di biasa asembi biang. Hari di tama pura apa biru? Ayi ini lipo ni ulogan natal. Bodoh betul cerita. Tua, tiban buaya, tiban buaya bila nak bayar, tu yang muiya rumah kedelai bata tua kubuai. Rumah kedelai bata dia ni tiban ni ya, yusari ya, mian sedai ni le, tu kau ni. Obaga tu kubuai le, bata dia ni, tiban ya, mian sedai ni le, tu kau ni masih sedai.
Alo zita de kara in tiba nga be yera bozia yare du yera zau te mali du atu kadi de ba du yera alo yera. Kuma du zita ma yeshu krene saint francis sore kono yura du chinyo ne roma yan chinyo yan chinyo yeshu krene saint francis sore kono yura du tiba chinyo du zita chau lo me yam yure. Nodo di dama bra bali do panda bian tare sau kli tui biro bono bata wai chetwa. Tukudu upama bithana, pula upama bithana esu. Kanayare ma kidwale pukuhane. Yan pu ai pu laung, churiya le chan, yirele ngane, ari chayma. Chamyo ngavane, jesone, kanyu, tuila yadu. Ari ganeo, sembiro, ayabaya, yichu, yitawila yadu, vede. Tamabrao, tuido, dusite, alu, chetwale. Tu pala itu adalah di apa mana apa dalam beransa ada lima berakar ini, no? Lima berakar itu seno diro, ku luar ada sauga. Di sini ada pujian tu pujian mau yang juicy. Jadi itu diro, tepuk dari diro, jop jop jop, doa, no? Adi idul ibu noi ulogan ada dua buah poni. Adi lima berakar ini karali papi do. Tu sih dia mah, pura pada wayang sih piang. Tu ada nasi angannya kah mah, miba senyuri, cara cara ya pura pada sih. Ada dosa mabie kah mah, poin wet. Ada dosa mabie kah mah, poin wet biro. Jema biro jual, jema biro. Mana leh do masuk indah dia mah, sah dene, jema sah dene, priyadi sah biri dene. Wadi wadi ya biro, si dayu naud dayu pura pada dayu ya, nyaji tu cinyu jari. Di ponoi ulogan nata, di ponoi ulogan nata, kebawa tumba lagu pak biro. Nyaso biasa somari jangan tu juzah gede. Ada kene segama, piunle mab jangan mudah. Alon teja cuci jari, ponoi ulogan nata. Tu pura pada wen cinta. Tu guru dah dalam biro ada di tempat berakarali tapi tempat berakarali ni jauh ni sih sah sih ni jauh ni di ni jauh ni alon jomnya tu ye dale sahre malu tu engkau lulu le pemalu ni ye dah engkau lulu tu ada mati lo pemalu sih ha sih ni mesuanya tane sih ha le sih ni mesuanya tane Siang sini resolusian tanya, yang le priya priba, di tanah lo priya priba, tiaw tiaw biasa ini sahaja sahaja le, priya priba sura, di tiang cina atau, alu sini dengan tanya, pada na kiri datang, aku tu rida, priya malu dogu, priba malu dogu se, siang masih dogu resolusian di ye tiap tanah. Di jahan hal eh jahan ni, nama ni ni di lantai ni kolong bono, sini tan, alu tu ku alu ni boleh, na, ku dua joshi me, tanah dua joshi me, loga dua joshi me, di lo joshi dek ya ni bo, di demam berapa ya, ya jumnya, siang sini resoh tan eh, jahan hal eh, di lo beri beri ban kisah ini sini resoh tan eh, tu di lo sur. Lalu ini hal ini tu kursi deh lantau baca. Jemaah dia buat apa dah ini ya? Simpan yang dani, simpan yang cepat lupa deh, non lupa deh. Biar biar naik orang zaman ini biar dah biar biar cepat mampok dah lupa deh. Jemaah dia buat apa dah ini ya? Dulu kau tu yang cebu deh, nabu deh, lila deh, non lupa deh. Simpan yang ah, simpan yang dah biar cepat lupa deh, non lupa deh. Tru, idilio itu baru tru, naga nyam mani le duri jaro. Puna ye somari, cemu udre, lain awu udre, cendomu udre, lila awu udre. Tu downsan gan ni biro, anon siye mu di le tu dia, tu downsan dia gan ni biro. Biye biye on cuzan tru beri, anon kete, tru kete. Tiada lo pau zero isima, pau zero isima dia tu dekala. Jom jemaah biar tu resmi dah. Jemaah bima pun jauh ni, nyai. Penjai dari leh nyai, pun jauh ni leh nyai. Sandi leh di leh nyai.
Bejong do ato ato yan, Bejong do diana yan, Bejong do kudu bibi yan. Jong yin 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 Hello, dia ada buat di rumah. Pizza yang buat di negara mana ni? Ni siapa ni? Ni cai ni de, lawai ni de. Di lu lara, terus juga bazar lara. Nampaknya luri. Tu bukan dia luri. Kudia naja, kudia atau je. Kuna malam makan makan yang ni mian isi. Jom dia buat apa dah wenya? Terus kau dia ni cina buat. Tiang atau buat dua, siapa yang tangga, penyempit dulu beri dua kure, terus dua itu ni mana dia, itu ni ada dua nyamabi yau lah, terus nengenya mana dia bicara, puna yang semua dia lain aku dua, cendong buat dua, ni aku cendia buat dua, long kete, ku kedo ada nanti Facebook di Bali nyari YouTube di sana di Pola lor. Nenek ni dah sembilan tahun ni lalu nenek luai na. Tapi darai, tiada sih, darai thay, darai piay, jangan bobi dor tiu. Nau diri gua cerobiai, media gua yau dor. Cerobiai ye, cerobi itu kanaga orang bi tetep jauh ni jauh aja. Media gua masa cuci sini, pos domio tu yau deh. Jauh dor krian cajang dejang madu, tiang hor. Kalau cacau ni mawam, cipya ni, Inggris luar, Roman luar, sana ni thoran. Nai wira na wira ni, tama di da guda senang sura, tidiaga. Tu, nai wira na wira ni di tu di dema berapa malam? Karena berapa orang kalau masih menes, kita berapa? Ali garali, jantung muda pun jangan mabiro. Nai wira na wira ni, tama di da guda sana. Awira na sana mani, ida demo dana entah. Karena apa ngah? Siapa kau? Di beru, ida iloga nai. Wira na jantu muda pun, wira ni jantu. Nada mani menyenchang ko, guda sana tiada kahnya. Nada mani menyenchang. Di loga di mana ada yang tahu muda pun, tiada perlu memenyangkan orang. Tuang ngau tuh resuk resuk biang tuh, tuang ngau seh resuk resuk biang seh, tuang ngau yai resuk resuk biang yai. Yang tahu muda pun tiada perlu memabirau. Awir nasa taman di. Yang tahu memuda pun dah le, wirani yang tahu di taman di nyi egoi. Yang tahu memuma tiada nyi le. Ida jamu tanah dano di dua dia ha, si Hong Sen lah tempat ada kucit deh. Tanya sahaja, tempat berapa? Kalau yang kini utusra, kerana bangga. Kalau yang kini utusra, uzeh horror lah lesi barang. Chance yang zero ni dah horror. Turi le, turun memang dijawab ni, macam macam ni. Oh, macam mana biro? Mayan ni awsi deh ni, temayan ni. Oh, yau jah, memang ni awu utah. Tiada kuih yang ada, tiada kuih meja. Kuih meja ada dua, kuih yang ada dua. Tu bobi lo, kuih saya dah masuk lo, kuih yang pih masuk lo, kuih dia jangan lo. Jauh jalan, nado. Kuih ni mungkin ada dua bati dua. Ti dua lo, ti kini dua lecet sura ti biro. Nau jangan ni jangan dah balu i sabiro. Arey, ayam yang mahu cakap cepat dole jangan dah kan sahdi boli alu. Hutan yang ada ni lah. Arey wudu, arey wudu. Arey mahu sabiya. Terus jumpa juga. Nasun lo, nasun bawa jalan. Tuhan yang lecet jalan. Tiaga beluma cet. Tiaga mewah demi cet. Mewai nai mewai nai di beluma alai sah. Mewai nai beluma alai sah. Kelia paham tak? Tengah jalan di beluma. Teh, nama ini mana? Dua video. Kazaan wenye. Hello, kahzam wenye dek kai. Di mana kau wenye bayi yara, mui dari bayi tu mesti lagi. Tu biarlah lah. Di mana tu lagi sah? Lagi sah. Di kiri usah lagi sah.
ဟိုကလည်းအမျိုးတွေစီမသွားမွေးတာမွေးရင်လာဆမ်းမဆမ်းသူတို့ပြန်လာရင်လည်းကလေးလေးချီပြီးတော့ဇနီးမောင်နဲ့ပြန်လာရင်လည်းတောက်ထိဇင်ရုံကြောင်းလာရောက်ကြောက်တော့ရေးရေးအန်ကြီးရှိတော့ဒီရေးနဲ့ဆင်းပြီးတော့ရေးချိုးတဲ့သူကချိုးရေးသုံးတဲ့သူကသုံးပေါ့ပရမအောင်ဆုံးဇနီးဖြစ်တဲ့သူကဆင်းပြီးတော့ရေးချိုးရေးသောက်ခင်မောဖြစ်တဲ့သူကကလေးလေးချီပြီးတော့ကုန်းပေါ်ဆောင်ဘလူးမလိုက်ချနေနောက်ခင်မုန်းဖြစ်တဲ့သူကရေချိုးရေတောင်းအောင်ရေကန်နဲ့ဆင်းဆင်းသွားတဲ့အချိန်မှာဇနီးဖြစ်တဲ့သူကကလေးကိုခြီးပြီးတော့နှုတ်တိုက်ပြီးတော့စောင့်အဲ့ဒီအချိန်မှာဘလူးမတွေ့မြင်လိုက်တာနဲ့တည်းနဲ့သိသူကရှင်းရှင်းကသားနေမွေးပြီဆိုလို့ရှိရင်လည်းအမျိုးတွေကတယောက်လုံးလုံးပါလုံးလုံးနဲ့သူကဖန်ဆင်းလာဘလူးမဆက်ဖန်ဆင်းလာပြီးတော့ဟာအချစ်ဖို့ကောင်းအောင်နော်ဒါလေးနဲ့သမီးလေးနဲ့ဗာညာကြည့်နန်းရှုံတို့လိုချီတို့လိုတစ်ခါစားပလိုက်စားပလိုက်ရဆိုတော့ဒီမိခင်ဖြစ်တဲ့သူကဒီဘလူးမမြင်တာနဲ့တည်သွားမြင်တာနဲ့တည်သွားဆိုခုလာနေတာတွေ့တာနဲ့ဟောတည်နေတည်နေပြီဆိုသူ့ယောက်ျားကအញ្ញံတက်ခဲ့တော့ဘလူးမကြီးလာနေနေအញ្ញံတက်ခဲ့ပါတော့ဆိုယောက်ျားတက်တော့တက်လာပါဘူးလေအဲ့ဒီချီသူမဆောင်နိုင်တော့သူထွက်ပြေးကလေးချီပြီးတော့ပြင်းပြင်းနဲ့စီရုံအကြောင်းနဲ့ရောက်ဖျားရှိဖျားရှိရောက်တော့ဖျားရှိမှာဒီကလေးကိုတင်ပြီးတော့တပည့်တော်ရဲ့အားကိုးရဖြစ်တော်မူပါဖျားတပည့်တော်ကဲပါဖျားတပည့်တော်ကလေးလည်းကဲပါဖျားဆရာအဲ့တော့မြတ်စွာဘုရားတရားဟောလိုက်တယ်တရားဟောလိုက်တော့ဘလူးမလည်းတရားရအဲ့ဒီအထုပ်ပတ်ဒီအကြောင်းကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဒီကာလလေးဟောလာကာလယခဏီဝထုအခုလည်းရှိတယ်ဒီဘလူးမကုတ္တိကိုသူ့ပတ္တာရတွေရှိသေးတယ်ဒါထားပါတော့သူ့အကြောင်းပြောရင်ကြားနေမှာဆိုဘာပါဘလူးလဲအဲဟုတ်တယ်ဟုတ်တယ်ပုံပုံပါပုံပကြီးပုံပကြီးမှဆက်အဲအဲ့ဒါအဲ့ဒါကာလရဲ့ခင်ဒီဝတ္ထုသူ့ကုတ္တိပူဇော်ပတ္တာဆက်တာပရမတော်ဘုရားစီရတရားနာပြီးတော့ဝမ်းလက်တာတယ်ဝမ်းလက်နေတယ်ဘုရားဒီနာယူဝေရဏဝေဒာတိတမန္တိတကုဋေသနာအောက်ဝိနရဇာတမန္တိဣတတမောတန္တနလို့ဟောတာလောကမှာတဲ့ယံတုံမှုသဖြင့်ယံဆိုတာဘယ်တော့မှမငြိမ်းဘူးတဲ့တခါတခါမှမငြိမ်းဘူးပဲယံတုံယံမတုံမှုသဖြင့်တာနေဒီယံငြိမ်းတယ်တဲ့ဒါကိုယ့်ရဲ့ရှင်းအောင်စင်တာဓမ္မတာဖြစ်တယ်ဆိုပြီးတော့ဘုရားဒီတရားလေးဟောလိုက်ဒီကရာလေးဟောလိုက်တော့ဝမ်းလက်တာလေဝမ်းနေနေတယ်ဘုရားမတရားနာဝမ်းတာတဲ့သူတရားနာလို့တရားရသွားတာဝန်နေတာသူပါဠိပါဠိသူမလုပ်တော့ဘူးလေဘလူးမဆိုတော့လူသားစားမယ်ဆိုလူတက်တက်မှရမှာသူငတ်ပြီးအချိန်နဲ့မကောင်းတော့ဘူးလို့ဆိုတာအဲ့ဒါနဲ့သူအင်းရဲ့ရေဦးစင်မှနေတယ်ရေဦးစင်နေတော့ကလေးတွေကအာဟိုပြစ်တီးပြစ်သရွေးထွေးတာတွေပါလေခံရတယ်တဲ့နောက်အင်းရဲ့ဖနှက်ချုံမှနေတယ်ဖနှက်ချုံနေတော့လေကလေးတွေခေါင်းနဲ့တိုက်ပြီးလို့တဲ့ဘလူးမနေစရာမရှိနောက်ဆုံးတော့သူ့ကိုနှက်စင်လေးထိုးပြီးတော့ထားတာပေါ့နော်တနေ့တခါ तू อ่ะญาติဥရဘယ်အချိန်ဆိုရင်မိုးရောင်မိုးရောင်ဘယ်နေရာမှာလဲလို့ဘယ်အချိန်ဆိုရင်မိုးမရောင်မလုံးနဲ့ဘယ်လိုဒီလိုပေါ့ญาติဥရဒီနေ့ကောင်းမယ်မကောင်းဘူးပေါ့အဲ့လိုပြောတဲ့အတွက် तू ပြောတဲ့အတိုင်းလိုက်လုပ်တဲ့သူတွေကစီးပွားရေးတွေကောင်းတယ်ပစ္စည်းဥစ္စာတုတ်တက် तू ပြောတဲ့အတိုင်းလိုက်မလုပ်တဲ့သူကြတော့မသိဘူးလေญาติဥရဟိုမုံတိုင်းကြမလားမိုးကောင်းမလားမိုးနေမလားမိုးအားကောင်းမလားမသိဘူးသူ့ကိုပတ်တာပြီးတော့သူပြောတဲ့နိုင်လောက်တဲ့သူကြတယ်သူ့အတွက်လည်းစောင့်ဝင်နေအဆင်ပြေတယ်လူတွေအတွက်လည်းအဆင်ပြေအကုဋ္ဌိတို့လဲလောက်တဲ့အချိန်ဆိုရင်လေသူ့ကိုပတ်တာအဲ့ဒီကာလယခင်ကြီးဝတ္ထုနာယိဝေဒနာဝေဒာနိတမန္တိတကုဋ္ဌဆနအဝေဒနာသတမန္တိဣတတမောတနံတောစောစောကဒီလိုဇေရောပြန်ကြီးအမေရိကမန်ဆာချူးဆက်ပြည်နယ်ဘော့စတုန်မြို့ရောက်တော့အဲ့ချက်ကျောင်းမှာအိတ်စာလေးရေးထားကြည့်တော့ဇေရောပြည်ကြီးကတရားဟောပြီးသွားတဲ့အခါမှာအလွန်စိတ်ဝင်စားတယ်တဲ့အဲ့ဒီခရိယံဘုန်းတော်ကြီးကဒီမှာလာပြီးတော့တရားဟောခွင့်ပြီးတဲ့အတွက်စိတ်ထဲမှာအလွန်ဝမ်းမြောက်တဲ့ဝမ်းမြောက်ကြောင်းဘုရားဘာသာဘုန်းကြီးဖြစ်တဲ့သူ့ကိုဒီမှာဟောခွင့်ပေးတာသူ့စိတ်ထဲအလွန်ဝမ်းမြောက်ကြောင်းပို့ပြီးတော့အံ့ဩစရာကောင်းတာမြတ်စွာဘုရားရှင်အဆုံးအမဖြစ်တဲ့ဓမ္မပရာဒီနာယိဝေဒနာဝေဒာနိဆိုတဲ့ဆောစောပြောတဲ့ခါရာနိပေါ့လေဒီခါရာနိကိုဘာစီကုနဲ့ရေးထားတာလဲတဲ့ဆိုပြီးတော့ဇေရောကြီးကမေးတယ်ဒီတော့အဲ့ဒီခရိယံဘုန်းတော်ကြီးကသူ့ဘဝအကြောင်းကိုပြောပြတယ်တဲ့
Tu ye no tei su de, yan tei sha de, yan yan phit de, yan tei phit da. Su lo lo yan phit lo lo tu thong ja de. Thong na ma Buddha Bada Wien Diyao Nei Tu Tua Bida Khen Mene Ere Alo Khen O Buddha Bada Wien Tu Si Thang Ma Tu Wai Le Thang Ma Ta Ma Bada Zao Kli U Saung Bi Saung Tha Le Tu Dali Pha Le Ara Li Tu Bi Pha Le Ajja Ma Bada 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 Nei Bada Nei Bali U Engle Lu Transari Lo Tha Ara Li U Tu Pha Bida Lungwa Tu Bua Bia Wale Tua Le Ere Tu Iyan Su Yan Lu Zai Dei Pshit Ere Yan Chi Chine Zai Dei Pshit Ere กูด่านี้พังไปแล้วยันพิจารณาสิไม่ใช่หรอกยันรู้แล้วสิตัวมันอ่านเนื้อตัวเลยไม่ได้แต่ตัวสิ่งที่เปลี่ยนแปลงอะไรตัวเราพุทธบัณฑิตเปลี่ยนมาตัวเกรงผมเลยพิจารณาตัวเตียงหัวใจพยัญชนะบุตรบาดาบุตรหัวเด็กธรรมบาราเดียกระดาษบุกตัวเมียนั้นอยู่ไปแล้วหัวใจสิ่งอะไรสายอุคลีอุตุเอกะเทมาเทระเทระวิตุเอกะเทียนนี่ทุบยาเลยเสียรู้ ธรรมบราบาดามีสาวกนี่สาวกนี่อ่ะดูท้องเนี่ยมาเลยพัดดานเนี่ยบ้านเนี่ยสุดเลยนั่นจีนตัวเบลล์ใจเดินเลยสุดละทัดทัดข้าวข้าวตัวพัดธรรมบราอะไรสุดละธรรมบราจูมยาเลยดูดิโรดูมยาโรดูกุยลีดิอุซิลีดิเซียลีดิตันนี่ตัวบุตรตัวบุตรสิบยอบยาแต่ดูเลชี เข้มมาจิตมรรคราชจะมาจูงจิตวิญญาณในตัวเองพยัญชนะที่การเราเบี้ยวมันเนี่ยที่จะการนายุ่งเนี่ยที่จะตัวเราเป็นเช่นที่จะการงานเช่นที่จะอนาคตเช่นที่จะยันนาเช่นที่จะเสด็จเอาที่นี่เราดูสุดว่าการนับเตียงคนนั้นเนี่ยกูเย่เตียงเสียเสียแต่มาบราหม่อมเจ้าอะไรแต่เนี่ยจีนเราเราจะอะไรนะเตียงคนนั้นเนี่ยกูว่าชีพมันที่เราดูเนี่ยเด็กก็รู้ปุ๊บไปเราดูมีอ่ะ ชาติสีแดงนาวาสีดีสีแดงยาดาโนยาดีก็สีโลกีแต่บูดามันนั่นก็สันอับนักกินอับดีนั่นนี่ตัดถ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 
ောင်အဘုရားရှင်ကကိလေသာတစ်ခေါင်အောင်ပြီးနောက်တစ်ခါထပ်ပြီးတော့အောင်တယ်မလို့တော့ဘူးတဲ့လောကီလောက၌အတ္တထုံမြတ်စွာဘုရားအားဇိတံအောင်ပြီးသောကိလေသာသည်ကောစီတစုံတစ်ခုမြတ်နောရာတင်အစင်မလိုက်ရသောဗျာရှင်အောင်ပြီးတဲ့ကိလေသာဘုရားနောက်လိုက်ပြီးတော့နှိမ့်ဆက်တာပြည့်စုံတာမဖြစ်တော့ဘူး။အထထို့သို့ဖြစ်ပါလေ။အနန္တကောဇရံတပ္ပယုဒညံစွန်းဖြင့်အဆုံးမရှိထသောတန်ဗုဒ္ဓံထိုဗျာရှင်ကိုကေနပရိနအဘေအကြောင်းဖြင့်နေတ္တဆောင်းကုံအပ်ဤ။ဒီလိုကိတနာဒီကိုအောင်ပြီးတဲ့ပုဂ္ဂိုလ်ကိလေသာတွေကကိုယ်ပြန်ပြီးတော့နှိမ့်ဆက်နိုင်စွမ်းမရှိတဲ့တပိယရညံစွန့်ဖြင့်အဆုံးမရှိတဲ့ဘုရားရှင်ကိုအဘယ်အကြောင်းကြောင့်ဆောင်းနိုင်ကုန်အပ်နည်းတဲ့ကိလေသာတွေကပြန်ပြီးတော့မဆွဲနိုင်တော့မဆောင်းနိုင်တော့ကိလေသာတော့မပါတော့ဇာကကြောင့်တောတာကြောင့်မောဟကြောင့်အိတ်တမစ္စည်းရစတဲ့ဒီအကြောင်းမပါတော့ဒါပထမကာလနောက်မှတပိယကပြောတဲ့အတန်လေးပြန်နှားထောင်ပြီးအနဲ့ပြန်တင်းနော်ဟိုတကူချင်းအနဲ့တေးပြီးတဲ့အထိနဲ့မှတ်ပြီးတဲ့အထိဆိုရင်ရမ်းကြတော့မှဆိုလို့နော်နောက်ဒုတိယကာလကရဏမတ180ယသဇာလိနိဝိတတိကံတဏံနတ္တိကိုဝင်စီနေတဝိတံဗုဒ္ဓမနန္တကောဇရံအဗရံကိနံပရိဏနိတထံယသဗုဒ္ဓတအကျဉ်းမျိုးသောဗျာရှင်ကရောမြတ်ကြီးအံကုဟိန်စီတစုံတစ်ခုသောလောကသို့နေတဝိဆောင်ခြင်းကဇာလိနိရပ်ပန့်မိရှေကိုရက်နဲ့တူစွာထသောဝိတတိကံအစိတ်နှင်သောသဘောရှိထသောဝါအထုသဖြင့်ကံကြီးထသောဝါအထုသဖြင့်ကံကြီးတသောတဏ္ဏတဏ္ဏသည်နတ္တိမရှိအထထိုသို့ဖြစ်ပါလျက်နန္ဒကောဇရံတမိညုတညံစွန့်ဖြင့်အဆုံးမရှိထသောအပဒံယာကစားသောအကြောင်းမရှိထသောတံဗုဒ္ဓံတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကိယနပတိနအဘင်အကြောင်းဖြင့်နိတတဆောင်းကုံအံ့နီနဂါရနော်
Tigarali hobi bawa. Tumya zobiya. Di jidna rawa le bori mana madrenda uno muzinoa mana ya demi dia cangju biro hora ada. Di jidna rawa dauti di macita ada. Guru daima di jidna cipong. Guru daima magani biji le punya punaji si. Punaji nama le magani. Apa yang magani, apa yang magani, demi apa magani, uli apa magani. Nama, nama ni magani dia juga. Tu, diri ku siapa yang itu geng yang hoho ni, bagi popo biru. Lokan ni pun sura biru, ya bagi dia sura magani sura, magani berbagi sura, ay magani. Tu magani atau sura si dia, ya si hoho. Makan itu banyak orang. Dunia tu luda dia. Kiri dah yoga ni, tan. Nuna deh, nuna yoga deh, turu deh, tu guru sendiri. Nuna yoga deh, turu deh. Ti nuna yoga deh dia, nuta wisu wisu, milibya deh, kubya deh, milibya bi kubya. Tak ayam, demi ayam, zani ayam, kemeu ayam, rubaiyam. Tuah kiri dah nunah thabi, thabi zara rubaiyam. Seno tambah bi, seno loshi. Tak ayok leji jenai thah, demi ayok cikleji jenai thah, zani ayok leji jenai thah, tv leji jenai thah, sabo, sadi bo. Di rubaiyam na pada dapat bi sen. Ada kiri dah nunah thah lo mungkin bi ada rubaiyam. Tada, tali dah jaja jenai, demi le dah jaja jenai, sadi bo. Zani kemeu, kanda anani. Pehali nanya naik dah, show jenai dah, nanya show jenai. Rada, urwadara kana, rada, yada. Nah, putapa, tiga, tiga jenai, dua jenai, lekli kanya jenai, kongi pe jenai, sadi pun. Eri kini dah yoga, turu mak, kena kena dah, turu zin. Kini dah yoga ni, turu ni nyai mana yang ni, ni lawan dia hawa ni jiji dia ni jiji, na, nali hawa ni nata ni dia ni nata. Pasal kini aku jauh di bawah ni, na? Sekali sahaja jauh mana aku jauh dia. Arab balance ni, kiri dah yoga, kiri dah nuna yoga thara. Kurus ini ya nuna yoga thalo, mungkin ni lah. Anu dari nuna yoga thalo mungkin ni lah. Tiba tu orang ni lor, siam, kau ni apa ni? Usaha ni ka, siapa yang video ya usaha ni ka, yang hampir juga ada. Perita di dulu ini cium jarak, ini nabi itu mari yang mira. Tapi lo yang hampir ada, sahdi boleh jauh ni di mira. Seorang pelupi leh, tu ngeng ngeng ada diri gua seorang biayi hore, aku dua dua biore, ha boleh makan itu. Ada lagi natong, natong lagi deh, natong biro. Tu sih dia mah, tu kuku sah ni deh soalnya tu. Nuna yoga thalo, mungkin ni dah lalu tu sih dari tu temi deh. Yang ni ni yang wali jin, tiari jin, dalih jin ni tu nuna yoga thale, mungkin ni dah tiada sih dari temi deh. Ti nuna yoga ni ini sebab kuku tiwi lo, ti bawa lo yang tu aje lah tu yang hampir dah. Tu sih alih dia. Uzena pare, uzena pare. Puru zaman ni aku nol di time ni. Kini dah nuna thale, yoga thale, nuna yoga tu jauh kau biar. Tali mian, tali mian nari jawi kau biar. Kini dah nuna yoga thak. Tami le mian, zani le mian, kemul le mian, kau biasi le di. Sadi pon. Puru zeni ada nuna yoga dari. Kualu jendi, alu jendi, kualu jendi, alu jendi. Adi anu thak, anu yoga thak ni lo. Mungkin biar lah. Nuna yoga deh buah le, dah ni demian nyingui jaro. Ningui jenis ini pun, lom mana ningui, mana usah meningui di tempat dia ni. Tuk kau ni lah, kau yang kau ni, ya biar ni lah, kau cina. Tapi di bawah ia sura sura, jalan tak kena kaman tu, kau bawa sura di. Nuna deh ini sura sura. Tapi ya biar ni lah, cai ni. Nah, kama bahu bayar dah, bahu doh kah, abda. Biasa orang. Kama kama kau. Taya jaya mesiu mahu bule, taya jaya sih. Tapi taya jaya ni ni ni. Di kamu kau ni pada biru,
ဆိုရင်ဇာပူပန်ဇာဆင်းရဲဒုက္ခဖြစ်ဇာပူပြီးတော့များတယ်။တာယာမှုကတာယာမှုမရှိဘူးမရှိတယ်။တာယာမှုကနည်းနည်းလေးရတယ်။ဆိုရင်မှုပူပန်မှုကတီကမကုန်ကြောင့်ပူပြီးတော့ဖြစ်တာပုံများတယ်။ကဲထားပါတော့အနုနာတဲ့ဘဝလုံးဝတတ်နေတဲ့များယုံညာဟိ။အနုယောဂါတွေလည်းကြောက်အောင်တတ်နေတဲ့များကုကြ။တရားထိုင်နေတာအနုယောဂါကြောက်အောင်ဖြောင်းနေ။ဖျားစာရုပ်နေတာအနုယောဂါကြောက်အောင်အဲ့ဒါဖြောင်းနေ။စီးလိမ့
တူရီယာယောဂသည်ဒီနဲ့တူတယ်အာကုယောဂကုတိပြီးတော့ကုစီကုကုကြကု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 မကုပြောင်းအဲ့ဒီသမီးကလည်းမာကန်ဒီအမေကလည်းမာကန်ဒီဖခင်လည်းမာကန်ဒီသမီးကအရန်ချောဆိုပဲအရန်ချောလုံးတော့အပေဒီအမေဒီဖြစ်တဲ့မာကန်ဒီတို့ကသူသမီးနဲ့တူတဲ့တန်တဲ့သူရှိတယ်လို့မထင်ဘူးတဲ့ခတ္တရာဒီမဟာတာလာဒီစသည်ပေါ်လေးအဒီခေကမင်းနေပုံနာတွေလာတောင်းသမျှလူသူသမီးနဲ့တယောက်မှမတန်ဘူးဆိုတော့ပေးစမ်းဒီနေ့ကျတော့မာကန်ဒီပရဝိုက်ကြီးကမီးလုံကျွေးတယ်မီးလုံလာတော့ဘာလို့လောက်တယ်အဲ့လိုလောရင်းနဲ့အပြင်ထွက်ပြီးတော့လမ်းလေးပါလေးရှောက်ညခင်ညခင်ပြီးဆိုတဆိုင်စကားစပြီးပြောပါညာရှိတယ်သူမီးတင်ကုတ်ကလေးဘုရားရှင်ကလည်းတရင်သုံးတဲ့အကြောင်းပါတဲ့ရင်သုံးနေနဲ့ဒီနေ့ဒီမာဂန်ဒီပုံနာကြီးနဲ့ပုံလေးမကြီးနေမယောတရားဟောရင်နှစ်ယောက်လုံးသုံးမဲ့သုံးဖို့ရမယ်တဲ့သောတာပန်သက္ကရာကအနာဂံတည်မယ်အနာဂံတည်မယ်ဆိုတာသိတော့ဘုရားရှင်ကြွတယ်ကြွလာတော့ဒီပုံနာကြီးကအမြဲမေးပူဇော်တယ်ဘုရားရှင်ကနည်းနည်းစောစောအဲ့တပိတ်သင်္ကန်းပြင်ပြီးတော့အဲ့လိုဆုံးကန်ကြွဆုံးကန်ကြွလာတော့မြတ်စွာဘုရားရှင်ရဲ့အတရေတော်မြတ်စွာဘုရားရှင်ရဲ့ရောင်ကြီးတော်မြတ်စွာဘုရားရှင်ကိုမြင်လိုက်တဲ့အခါသူစိတ်ထဲမြင်မြင်ချင်းဘုသူသွားတရိယာသူသမီးသွားတရိယာတရားငါသမီးနဲ့ပေးစားမှာဒါမျိုးယောက်ျားဘုရားသာငါသမီးနဲ့ပေးစားမှာဒါမျိုးယောက်ျားမှာငါသမီးနဲ့တန်တာငါသမီးနဲ့သဘောတူတာအဖေရနောက်ကိုလိုက်သွားဘုရားရှင်ဆုံးကထွက်လာမလကသူစီလာသူတို့ဇနီးမောင်နဲ့ကျွတန်းလူတန်းဝင်မယ်ဆိုတာတီးလို့ကြောင်းစာထဲမှာတော့ဘလို့ရေးထားလဲဆိုရင်ဤလောက၌တည်းဤသူနှင့်တူသောတစုံတစ်ယောက်သောယောက်ျားမည်သည်မရှိငါ၏သမီးအာတင့်လျော်လျောက်ပတ်သောသူပေသည်ဤယောက်ျားအာငါ၏သမီးကိုပေးပင်အံငါသမီးကိုသူပေးမယ်ဆိုပြီးတော့အဖျားနာကတ်သွားကတ်သွားပြီးတော့ဘုရားရှင်အရှင်ဟန်တဲ့ငါမှာသမီးတစ်ယောက်ရှိတယ်တဲ့အဲ့ဒီသမီးကိုတင့်ဒီသမီးနဲ့တင့်လျော်တဲ့တစုံတစ်ယောက်သောယောက်ျားကိုကြည့်ရှု၍မမြင်ဘူးတဲ့ဒါကြောင့်သမီးကိုတစ်ခါမှသူအိမ်တော်မပေးစားဘူးတဲ့အသင်ဒီကငါဤသမီးဖြစ်သောထိုမင်းမငယ်အားတင့်လျာလျှောက်ပတ်ပေ၏ငါသည်အသင်အသမီးကိုချင်း၌အလိုကျွေးပြုစုပေးခြင်းကအလိုရှိပါ၏အကျင်မြတ်လောက်ထိုသမီးကိုငါသည်ခေါ်ဆောင်ခဲ့ပါအံ့ထိုမြတ်လောက်ကာလပတ်လုံးအသင်ဒီဤရ၌တာလျင်ငန်ဆိုင်ရက်ဒီပေဦးလောလို့ဆိုတယ်သူသမီးနဲ့တူတဲ့တန်တဲ့သူဆိုတော့သူတယောက်ပဲတွေ့တယ်ပေါ့သူသမီးနဲ့သဘောတူတယ်ပေါ့ဘုရားရှင်သူသမီးကိုယူဖို့အတွက်မြန်းဖို့အတွက်လက်ထပ်ဖို့အတွက်သူသမီးသူသွားခေါ်မယ်တဲ့ဒီမှာခဏဆောက်အောင်တဲ့ဘုရားရှင်ဘာမှအေးလည်းမပြောဘူးဟေးအေးလည်းမပြောဘူးဘာမှမပြောစိတ်စိတ်ပဲနေအဲ့တော့သူသမီးသွားခေါ်တော့အရင်ဦးဆုံးသူမိမခေါ်ချသူ့ရဲ့ဇနီးကိုညင်ခေါ်ချခေါ်ကြတယ်ဇနီးကလိုက်လာလိုက်လာပြီးတော့အဲ့မှလည်းလူတွေလည်းအိုးအိုးကြွကြတယ်ဘုရားရှင်လည်းအဲ့ညမနေတော့တခြားနေရာကိုကြွတယ်ကြွသွားပြီးတော့မလန်းမကတ်မှရှိရှိနေတယ်မြတ်စွာဘုရားရှင်အဲ့မှဗဒစီဒီတဲ့ဘုရားရှင်တို့ဤဗဒစီဒီတဲ့ဤခြေတော်ရာကိုဤခြေတော်ကိုဤအမည်ရှိသောသူသည်မြင်စေတည်းဟုဒိဋ္ဌံတော်မူ၏နင်းရအရ၌သာလျင်ထင်ပေတတန်းတဲ့ကျွင်းသောအရ၌ထိုခြေတော်ရာကိုတွေ့မြင်ရသောသူအမည်သည်မရှိဘူးတဲ့ဘုရားရှင်ကြွရင်ခြေရာဒီလူဒီကျင်မြန်မာစည်းလို့ဒိဋ္ဌံမှမြင်တယ်။ဘာလို့ဆိုရင်မမြင်ဘူး။ဘုရားရှင်အမှခြေတော်ရာလေးချထားခဲ့တာ။ချထားခဲ့တော့စောစောမာကန်နေဇနီးမောင်နှံရောက်လာပြီးတော့ဒီခြေရာကိုမြင်တော့ဟာဒီခြေရာမိမဖြစ်တဲ့ဇနီးဖြစ်တဲ့မာကန်နေကမေးတာပေါ့။ပမာလေးပေါ့။သူသမီးနဲ့ပြေးစားမယ့်ယောက်ျား။ဒီနားတွေမှာဒီနားတွေကတေချာမာထားခဲ့တာ။အာဒီမှာခြေရာတွေ့ပြီ။သူပဲခြေရာကြည့်လိုက်တော့ခြေရတွေ့လိုက်တော့ဒီခြေရတဲ့က
ကိလေသာအာယုရှိတဲ့သူတွေအချီရမဟုတ်ဘူးတဲ့အဲ့လည်းမြင်းနဲ့ညင်ညာသေးတယ်ငါသေးချာမာထားခဲ့တာဘာညာစသည်ညင်းနေနော်စနေဖြစ်တဲ့မာဂန္ဒီယကာရာလေးရုပ်ပြီးတော့ပြုတ်ရောက်ကြောက်ပြောတယ်တဲ့ဘယ်လိုပြောလဲဆိုရင်တန်တတဟိဥက္ကုဒီကံပတံဘဝေဒုဋ္ဌတဟောတိတဟတာနုပီလိတဝိဒိစ္စတတ อิมามีริตันปะตันปุณณจีเตปุณณจีเตยากะติ่นตัมมะมุสีโดตุอิฉิยานิซ้องหย่องไทนะเกโตฉีบยาผิดเตซ้องหย่องไทนะโลผิดเตรากะจีเตตุอิฉิยาโดทะสีโดตุอิฉิยาติเตอซ้อตะลินผิไนเน้นตะเกโตพะน่องยาตินเนเตโดทะจีเตตุจาพะน่องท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 
อีกันตัวตัวมันสีตัวเชียร์นี่วูเก็นเบียร์ตัวตุ้ยเชียร์พี่อีเดพี่ยังเชียร์เชียร์วูเก็นเบียร์ตัวตุ้ยเชียร์เดตัวที่ลูกเบียร์เบียร์เบียร์ปูนายเบียร์ปูนี่มาเบียร์โอเชียร์มาเดมีโดนเต้าดีจีมาบิวบานเอกว่าเดที่มันง่าตัวตาลงไล่ชาระเป็นมันเนี่ยจ้าเดมีภาษาไปท่าจ้าเดมีจีจีจีรบจีรบเนี่ยมีเบียร์จ้ามาเนี่ยเดใส่ใส่หนีว่าเดตัวที่ลูกเบียร์เบียร์มาแล้วมาแก้มาเบียร์สวาบียาวมี ยาไม่สบายดีบีฮันดีดูเวสวีดอ่ะพี่น้าเอาอย่างตัวพี่น้าเอาตัวอย่างตัวโอ้ยฮันเนี่ยไงตัวมีกูเด้งอ่ะพี่อันสุดเลยตัวมีเล็บบานนะยังสบายใช่ไหมไม่ใช่เหมือนกันเชื่อเลยเดี๋ยวจะไปเอาตัวมีลาบีเดี๋ยวจะเหมือนกันตัวมาบ้าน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 บ
Sabia, Pelubian Menace. Nga, the Dimitri, Lumaji, Dilumumi Mene, Punaji, the Sense Abjet, a jungle, Mabioso, and then Lana, no, Middle Mabio Med, Middle Lumaji, Lumabio, Mena, as a Tiaho. Oh, yeah, Yoso Valo, that's it. That's what we are, they are home, that's what we are, Sabi, Yo. Pulubioles and Dua. ไตตระมินาผิดจองมีอติอยู่เปซ้นพี่รอกันตกามีอซี้พี่รอสันนะอมักโกพอปิ้วพี่รอตอตั่วเดจองเอลุตอตั่วเดคํามายูตะกาเยยูตะกาติชิเดเนี่ยมามานะกะลาพี่รอไตตระมินาเดเปลี่ยนตัวบาเดนอกโกเปลี่ยนซ้นนอกโกเปลี่ยนซ้นตะเพียตอตั่วลาดาวะมูตะกาวะนี่มานะกะลาซ้องน่ะเนาะไตตระมินาเดนอกโกเปลี่ยนเล่รอ อีนี่มาคนเนี้ยเหมี่ยวตอนนี้เนี่ยอะเต็งอ่ะสัจจายรณะผิดไปเลยเนี่ยตะสัจจายรณะสัจจะเมียนผิดมั้ยป้อสัจจะวะละตะกูลงอุซุนัยเนี่ยสัจจะวุริเมียนผิดมั้ยป้อนอกคนเนี้ยส่วนสัจจายรณะยောက်มั้ยนอกเปลี่ยนแลดิโลပြောน่ะပြောတော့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  ตัวพยาธิโลเปลี่ยนไม่ได้พยาลองบ่เลยตอดถอดแต่เฉยแล้วกันกามีอ๋อซี้พี่တော့ดาวซุโลษิญมานะกะดาวซุโลษิญสัจจายรณะอโลมชิวสัจจุเลยเมนผิดก็อโลมชิวซะเตี้ยบ่อโลษิดาเลยอเปญจุงก็ตอดถอดตาเลยงาตะบิยุณะญันโตก็ยาเจจุงก็ตอดถอดตาผิดเดพยาลองดิโลပြောเลยอะแล้วပြောเลยเดี๋ยวนี้มาซะเยกามวิเตสาติโตเนี่ยตะบาบาตวิเตอะเตนนี่อเกยจันซีอ้อมเมติผิดละตันอะเตนอ่ะปิ้วอะติโกตีเซียน ทีนี้เนี่ยได้ษาพี่แล้วกามวิเตปยาบาระวิเตเวนาวิเตกามกองอาจารย์ตุยเลยจันเลยจี้จินเลยจ้าจินเลยจี้จินาอรูปายุงบ่ตัตตะอตันจ้าจินเลยขันธะอนัตตะจินเลยรัตตะยันตาพุทธบทอธิตุยสติบ่ตุยรองดีอาจารย์ตุยไม่ตุยตุยดันเนี่ยเตนะกันตุยมั้ยแหละมานะกะอะหลุပြောเลยပြောเลยတော့ มันไม่อ่ะแหละไอ้ฉินเนี่ยซะพี่แล้วดีกามวิเตสาติขึ้นแม้เฉยโหสร้างจีနေเกเด้แหละไอ้หลุสร้างจีเนี่ยคนเนี่ยตันเนี่ยพญาหลวงนี่นอกตัวตัวอสินไล่เด้แหละไล่ไปแล้วจีพญาหลวงตัวตะกรสิยะจีနေเด้ตัวนอกก็ไล่จีฉินเนี่ยกามวิเตกามกุญสิทธิ์นี่เป็นฉินเนี่ยผิดเลยดาမျိုးป่ะเนาะตัวหยอดจีเนี่ยสอเพียงตะกรสิยะช่องเนี่ยจิ้นจิ้นพี่တော့บริบินิชิปะเลมาพญาผิด พระผิดพี่ได้คําว่าวิมุตติทุกข์ขันธ์ซ้ําพี่တော့งากุเหมี่ยวต่อตัตตะหางากุเหมี่ยวตัตตะหาဆိုတာอสาปาสิทธิ์เจ้าหยอดเป็น
ปรมัตตตะหะโพธิวินิชฌิปะเลยนะพุทธะแกยะพุทธะตุริสวยอะเมลงเนี่ยเมียนน่ะบ่ตุพุทธะเวยะแกยะพระอี้เนี่ยဝင်ทัวร์ไปสวยโพธิวินิชฌิปะเลยพระอี้เนี่ยพุทธิวินิชฌิปะเลยพระอี้เนี่ยดิเวชิเวชิเวฉันเลยมา อนิมิตตตตหะเนี่ยมันไม่ประดงดงญัสสิเนี่ยโพธิวินิชฌิปะเนี่ยแล่นไปแล้วจี้ไปแล้วปรารถนาบวชวันซานอกตติยตตตหะโพธิวินนามสิงคมนตตตหะเนี่ยสิงห์กรรมนะสิฉันสิเพี้ยนไปแล้วปรารถนาบวชวันคนเนี่ยโพธิวินิเวชิปะเลยมาคนเนี่ยมันไม่ประดงดงญัสสิเนี่ยจี้เลยเนี่ยมาคนเนี่ยเอาตติยตตตหะสิงคมนะเอามาคนเนี่ยสรุตตตตะยรณกรตตตะ ตระหนักกระดาษตระหนักมาดูปิริกาตมุสิญญ์ปทานิบาลิสิญญ์ยองจิโรชาวบ้านก็มีปินสมัตตตะหะงากุเมียวตตตะหะโพธิวินิชฌิปะเลยโกมวะนี่สิญญ์สิญญ์อะมาอะซาปาละสุเรยีตะอะฉาปาละสุอะซาปาละตะละสิจ้องจ่องเมียนอะดิสิจ้องจ่องเมียนงากุมอผิดเดสิจ้องจ่องเมียนมาดูพะยะตะเรนตอง ตรีนงเนี่ยมันอะไรจีอ่ะน้องคนนี้ต้องชอบอะไรจีนะพยายามเชื่ออ่านเนี่ยจะกูตุจีเป็นจริงกามาวิเดจามาราวิเดซาดีที่เราใส่ในเว็บมันเลยบอกที่ใส่เว็บนั้นเลยด้วยดาวดูชอบกี่จีแต่ข้ามาไม่ตุยอ่ะบ้ามาไม่ตุยอ่ะหรองาดีตุยน้องนายเส้นไรเจ้าสีมายันน้องขึ้นกูชาบาตัวเลยอีเดียดับเป็นน่ะช่วยยันเต็มบ้ามุดซองตุกูจีช่วยไม่มี เจ้ากูกานัยเตยจะดำเป็นนาดีง่ายสู้ไปยังเพี้ยตัวยะฐานะกูลมยาวเลี้ยบีหูเส้นลมมาดามายาเพี้ยเด็ดตุมาตนาไม่ชีดตัวเพี้ยตนาไม่ชีดเอาเลยกิเลสดำมาเราขอรับมางามาชีดเทวบุตรดำมากิเลสดำมาขันดำมาไม่สู้มาบิดขันดำมางาบ้าออมยันตัวอีนี่กิเลสดำไม่ชีดเอ็มมาตัวเจ้าช่องนี้เนี่ยเจ้าช่องนี้เนี่ยเจ็บหรือไม่ ไม่ได้หรอกตุ้มตุ้มอ่ะตมีตรงอย่างสิจันนายเอ้อาร์ดีเอ้รักกายตมีตรงอย่างจันนายเอ้อาร์ดีเอ้รักกายมันนั่นมาตมีตรงอย่างสิไอ้มันนั่นตมีตรงอย่างกันนี่เรายาวละยาวละวิโรงารุขมีโรจีวิโรขมีโรจีวิโรตุ้มเส้นมันช้านาวุ่นเลย เป็นอะไรก็มีรู้เปล่าเวทเรื่องอะไรใช่เนี่ยตู้เป็ดดีลูดีลูยีเนี่ยได้ดูมีรู้เปล่าเจ้าหน้าสิ่งเชี่ยใจมันจะมันมีรู้ด้วยคนนี้อะไรเลยดีรู้ไม่ได้มีรู้ตู้ดีลูดีลูเจ้าหน้าติดตามเมนูช่วงมาบีบาลูช่วงน่าเลสุดตัวคู่จิตจะเชื่อเชื่อมตัวไอ้ดูเจ้าหนี้เนี่ยชิบเลยยีเลยป้าตัวดูเลสุดเราปารมีเสร็จเราเสบ้าว่าเว้ย ดานาบารมีพยัญชนะความยั่งยืนดานาบารมีปารมีจิตดานาบารมีมาผิวตีลาบารมีตีลาบารมีตัวพยัญชนะตัวมาผิวดานาตีลาเนคขมาปัญญาวิริยะสาธิบุรุษขันดีปารมีจะเสวะตุติปารมีจะเสวะมาผิวตีลูกเจ้าหนึ่งตีลูกช่วงหน้าเวสตุติลูกมีเนรมันอะไรที่เดียร์ลิจิบิดตุติหูตุระบวชเด็กงานจะอยู่เต็ม สิว่าเราบีสิ่งแต่ข้าราชการเนี่ยได้ใช่บ้านเจ้าดีสิว่าเนี่ยแต่เนี่ยเช่นเช่นบ้านเจ้าได้เจ้าเนี่ยเด็ดเราถูกบีบมาแต่ข้าราชการเจ้ามันยืนเรื่องเนี่ยใครสิบ้านเจ้าเรื่องนั่นเลยเป็นยังบ้านเจ้าเรื่องนั่นเช่นเช่นชายอ่ะพี่ด้วยเลยสิฉันนาเลยบ้านเจ้าสิฉันนาเลยแต่เช่นเช่นถูกยีเลยกูมันจะยีสิ่งนี้บ้านเจ้าสิ่งนี้เด็ดกูจะถูกยีเลย อ๋อดีที่เราไม่น่าทารีทารีลูกเด็กตาเจ้าสิฉันนาราเวตาเจ้าไหนยาราอ๋อทารีทารีมาไม่รู้ด้วยตาเจ้าช่วงนาเวตุ้มยานเลยเด็กข้าราชการสิฉันนาเรียกข้าชีเด็กข้าราชการสิฉันเรียกข้าชีอาจารย์ยิ่งว่าช่างสิฉันนาเรียกป้าเจ้าสิฉันนาเรียกตาเจ้าได้เจ้าสิฉันนาไม่ได้มีอย่างจริงสิฉันเรียกป้าเจ้าสิฉันอ๋อได้เจ้าได้เจ้าสิฉันมันรู้อะไรเพียบพอรู้อะไรเนี่ยก้าวหน้าอย่างนี้เนี่ยเสร็จที่สาวติลูกปนน้อ อะไรมันอะไรตัวมีพิเดตนาเอ้ออะไรดีอะไรละกายมันตัวมีตัวอย่างกับพี่มันส่วนใหญ่เนี่ยสวีดตัวอ่ะพี่มันนายเมียตัวนายเอาได้ไหมสวีดตัวมีตัวอย่างกับตัวบิดตัวใจเด็ดเด็ดเจ้าจ่าเรียสุราเด็ดช่วยเจ้าจ่าเรียตัวตัวมีเงี้ยวนี่เด็ดเด็ดช่วยตัวเจ้าจ่าเรียปรมาอยู่เฉยเด็ดมีตัวมีอยู่นี่เด็ดเด็ดช่วยตัวเจ้าจ่าเรียมีสิมาอยู่เฉยเด็ด
မျိုးသမီးတွေကိုကြိုက်တယ်နှစ်သက်တယ်တဲ့ချို့သောယောက်ျားတွေကပစ္စည်းမအရွယ်ဖြစ်တဲ့ကြီးရင်နေတဲ့သူတွေကိုသဘောကျနှစ်သက်တယ်တဲ့ဆိုပြီးတော့ပုံစံမျိုးမျိုးနဲ့ဘုရားရှင်ကတော့သွားပြီးတော့တိတ်ထတာကျင်းနေသလားကြီးငွေနေသလားသူတို့အဖို့ပြုတ်လုပေးပါမယ်ဘာညာဘာညာသွားလုံနေတာဘုရားကသူ့ဘာသူပဲဟိုဖလားတမတ်ပတ်ဝင်စားပြီးတော့သူတို့မျက်နှာကိုလည်းမကြည့်တော့ဘူးတဲ့ဘာမှသူတို့အာယုံနဲ့ကိုခေါင်းထဲကိုမထည့်ဘဲနဲ့မြတ်စွာဘုရားအနုတ္တရဥပရိသင်္ခယဖြစ်တော့နိဗ္ဗာန်ချမ်းသာကိုသာနှလုံးသွင်းနေတယ်မူတယ်သူတို့လှဲ့ကိုမကြည့်ကိုယ့်ဘာကိုနိဗ္ဗာန်ချမ်းသာကိုသာနှလုံးသွင်းနေတယ်တဲ့ဘုရားရှင်နောက်တဏယအရတိယရက္ခာယမနယသမီ3ယောက်ကတချို့ယောက်ျားတွေကမျိုးသမီးငယ်အရွယ်ကိုနှစ်သက်တော့ဒီပုံစံလေးနဲ့သွားလို့တချို့ကသားဖွားပြီးစတတော်မေတသွေးလာပုံစံမျိုးကဒီအွေတော့နှစ်တော့ဒီအွေလေးနဲ့သွားပြီးတော့ဖျားရောင်းတချို့ကကြတော့အွေအလယ်လက်စားဖြစ်တဲ့အမျိုးသမီးတွေကိုနှစ်သက်တတော့အဲ့ဒီအွေလေးနဲ့သွားလို့တချို့ကအွေကြီးနေတဲ့ပုံစံနဲ့ပုံစံကိုနှစ်သက်တော့အဲ့လိုအမျိုးမျိုးသွားပြီးတော့ဖျားရှင်သွားဖျားရောင်းဘယ်နှစ်ကြိမ်ဖျားရောင်းမလဲဆိုရင်ခုနှစ်ကြိမ်တိတိသွားပြီးတော့အဲ့လိုပြောတယ်တမိ3ယောက်ကနော်ဖျားရှင်ကသူ့ဘာသူသူတို့ပြောနေတဲ့စကားတွေကဘာမှနှလုံးနဲ့မသွင်းတော့ဘဲနဲ့အနုတ္တရဥပရိသင်္ခယဖြစ်သောနိဗ္ဗာန်ချမ်းသာကိုသာနှလုံးသွင်းနေတော်မူတယ်။မြတ်စွာဘုရားရှင်ပြီးတော့မှဘုလိုပြောလဲဆိုတဲ့သမီးတွေကိုတပံပြန်ပြီးတော့သမီးဒီမာနကသမီး3ယောက်ကတပံပြန်ပြီးတော့ဘုရားရှင်ကိုလာပြီးတော့ဖျားယောင်းတယ်ဗောလေဒီလိုပြန်လာတဲ့အခါမှာဘုရားရှင်ကဘုလိုမိတ်လဲဆိုတဲ့မြတ်စွာဘုရားအသင်တို့သည်တဲ့အဘယ်သူသောအကြောင်းကိုမြင်၍ဤသို့လုံးဝပြုကုန်တတ်တည်းတဲ့ဘာအကြောင်းကိုမြင်လို့ငါ့ကိုဒီလိုလာလောက်ရတာလဲတဲ့ဒီလိုလုံးလဆိုင်ပြီးတော့လောက်ကြတာလေတဲ့ကင်းသောယာကရှိကုန်သောပုဂ္ဂိုလ်တို့ဤရှေ့မှဤသို့သဘောရှိသောမိသည်ဤသို့သဘောရှိသောသဘောရှိသည့်မိသောအမှုကိုပြုခြင်းကမလျောက်ပါငါမှယာကမရှိတော့ယာကမရှိတဲ့သူရဲ့ရှေ့မှဒီလိုလာပြီးတော့လောက်တာမလျောက်ပါမသိတော့ဘူးတဲ့လာခြင်းကောင်းသောငါဖျားယာကစသည်တို့ကိုပယ်အပ်ကုန်ပြီထိုယာကကင်းသောဖျားရှင်ကိုအတင်တို့သည်အဘယ်သို့သောအကြောင်းဖြင့်မိမိအလိုသို့လိုက်ပါအောင်ဆွဲဆောင်နိုင်ကုန်လက်တတ်သည်တဲ့ဘုရားရှင်ကဒီလိုဆိုလိုပြီးတော့စောစောကတို့အစမှာအနေပြေးခဲ့တဲ့ခန္ဓာနှစ်ပုဒ်တို့အခုကိုကြည်ထားတဲ့ကရဏဘတ်189ရေ180ဘုရားဒီကရဏဘတ်ဟောယတဇိတံနာဝဇိတိဇိတံယတနောယတိကောစီလောကိတံဗုဒ္ဓံမနန္တံဂောဇရံအပရံကိနာပရိဏနိတ္တထာမြတ်စွာဘုရားဒီတဲ့ကိလေသာတို့ကိုဒုတိယအကျဉ်းတစ်ဖန်ထပ်၍အောင်စရာမလိုတော့သည့်အထီးအပြည့်အပြတ်အောင်တော်မူ၏အောင်ပြီးသောကိလေသာတို့သည်နိလောက၌တစုံတစ်ခုသောကိလေသာနှင့်မျှနောက်မှမလိုက်ချေထိုမြတ်စွာဘုရားဒီအပိုင်းချမရှိသောအာယုန်လည်းပဲကိုကျဆနိုင်အကြောင်းမရှိသောထိုဘုရားရှင်ကိုအဘယ်အကြောင်းဖြင့်ဆောင်ယူကုန်လက်တတ်နိဒီကိနေတာနဲ့ဖြန်းယောင်းလို့ဖြန်းယောင်းနိုင်စရာအကြောင်းကိုမရှိတဲ့ဘုရားရှင်ဘယ်လိုအကြောင်းနဲ့လာပြီးတော့ဆွဲဆောင်နေတာလဲဒီသဘောပဲနော်တပရမကာရနောက်ဒုတိယကာရယတ္တဇာလိနေဝိတ္တတိကတဏ္ဏနိတိကုဟိံစီနိတဝေတံဗုဒ္ဓံမနန္တကောဇနံအဘရံကိနာပရိဏနိတထာမြတ်စွာဘုရားရှင်ဟာတစုံတစ်ခုသောအရ၌ဆောင်ယူရန်အတွက်ကိုယ်ရဲ့နဲ့တူသောညိကတ္တသောဝါစိတ်နဲ့တူတော့တဏှာတိမရှိတော့ကြည်ကိုယ်ရဲ့နဲ့တူတဲ့အရာတနည်းအားဖြင့်စိတ်နဲ့တူတဲ့တဏှာတို့ဖရာမှာမရှိတော့ဘူးတဲ့တို့ဘုရားရှင်ကြီးအဆုံးပိုင်းချမရှိသောအာယုန်လေးပဲကိုကျက်စားနိုင်တယ်တဲ့အကြောင်းမရှိသောတို့ဘုရားရှင်ကိုအဘယ်အကြောင်းဖြင့်ဆောင်ယူကုန်လက်တတ်နည်းတဲ့ဒီလိုခေါ်လိုက်တယ်ဒေသနာဝတာနည်းတဲ့ဒေသနာတော်ဤအဆုံးမှာတဲ့များစွာသောနတ်တရားအကျွတ်တရားဝင်နေမနမီသမီးတို့တင်ထိုးရက်နိုင်ပင်လည်းပျောက်ွယ်ကုန်၏ဒီလိုဟောလိုက်တော့နတ်တွေအများကြီးအကျွတ်တန်းဝင်ကြတယ်တဲ့ဒီတရားကလာဟောလို့မနမီရဲ့သမီး3ယောက်တဏှာရဲ့အရတရရကရဲ့3ယောက်လုံးထွက်ပြေးသွားပျောက်သွားမနကြီးလည်းမရှိဒါဒီတရားလေးကိုဘုရားရှင်ကဘုသူ့ကိုဟောနေတာလေမာကန်ဒီတို့အမေမာကန်ဒီရဲ့သမီးမာကန်ဒီရဲ့အဖေမာကန်ဒီမဂနီသာမိတ္တဖတ်၃ယောက်ကိုဟောနေနော်။ဘုရားရှင်ဒီလိုဓမ္မတွေနဲ့ဟောပြပြီးတော့မဂနီပုဏ္ဏကြီးတဲ့ငါဘုရားဒီရှေ့အခါ၌ဤ၃ယောက်ကုန်သောမနမီသမီးတို့ကိုတွေ့မြင်ခဲ့ဘူးတဲ့။ထိုမနမီသမီးတို့သည်တလိ့စသည်တို့ဖြင့်ရစ်ပတ်ထွေးဖွယ်ခြင်းမရှိဘဲရွှေတိုင်နှင့်တူသောခန္ဓာကိုယ်နှင့်ပြည့်စုံကုန်၏။ရွှေတိုင်နှင့်တူတဲ့ခန္ဓာကိုယ်နှင့်ပြည့်စုံတယ်တဲ့ဒီမနတ်ကဲ့။သ
ตมิเดียนะโทคานัยงาพะยาเมถုံไนอลุสันนะนี่ไม่ผิดแกไอ้มนัตตมิมนัตยะตมิตองหยอกกุนเนาะงาพะยาเยตันนามาเมถုံโซเดอลุสันนะไม่ผิดแกวูเด้อะติตมิโกดิ32ตองอฉิอะอีอสุอุเวผิดอยู่อทุรุตอปูเมียวตอเปียวอี เนี่ยตะเมียรอเด้32ตองอฉิอะเพียงอสุเวผิดอยู่อทุรุตอปูเมียวตอเปียวนี่เด้อตะเบมวยเนี่ยฉิเตะเลเตตองอีดูอีบะอะตาอะจ่ออะญุ่นะลองอะเตอะเมอะเพียงอสุอุมะอุเตอะสาเตอะสาหองอ่องนอกอะเตจีตะเล่ปีตุ้ยฉุยอะสีแก่เมยอะสีจีตะฤณะอะสีจิงแกสุสุบ ที่ตมีอ่ะดีต้องเส้นเนี่ยปานต่ออาชีพอ่ะสู้เว้ยดิเนี่ยอุทุรุปราปราปูดิเนี่ยปี่ดิเนี่ยดีแท้มาปูดิฉิดุขขณะกูเนี่ยโหมานะแกตมีดิจ้ะดิโลปูดิไม่ฉิวเด้ดิโลปูดิเนี่ยปี่นี่เด้อะเปญมาတော့ซั้นเจ๋ซัวปิ่ลุ่ยถ้าอ่ะတော့မစင်อู้เนี่ยดูเด้อะแท้มาတော့ไอ้โลปูดิเนี่ยမစင်นี่เนี่ยจีนี้ดิเนี่ยจิงเกดิเนี่ยดูดิซ่าถ่าได้อสาลีเว้ยจีจีเนาะทมิ้นนี่โหเตช่าซ่าถ่าได้ว้าถ่าได้ใบแท้
dada, ini, temini, tegak, tada cie, tada di di tada leh utara, na. Ada tu tu bobo, wah, biro, temajinya ngawat ada isi biro, jasi. Oh, bayi mana mesti ucap, bayi mana mesti ucap. Sesuatu yang kau tahu, na. Pasal teh macam sesuatu yang kau nak teh yang baru bosoh, jin jin ada pihak kami ni, na, mesin ada pihak kami ni. Azra, abby mana? Sanjaya zat julu itu ada, masih ulah julu. Tiga naga iya, masih ulu berde. Nani nani berde. Abby mana? Jika anda cakap piye lenyap lautan, di jaja jali masih ulu pungutan lalu. Biro tu nani terdahwe. Tuh kanaga iya cule kanaga ni biro makanya nani terdahwe. Cui nani sahdi bot, na? Nakawan le nakawan pada de nani terde. Nyalon le nyalon le pada de. Nijiri terde. Nana le nana pada de nijiri. Pasal kau jangan terdah jima, kau jangan terdah jima. Tu kerong ni ramah, ni dah ini dah kau ni hilang long cahne. Kerong ni ni jujur jangan kau show show guna cahne. Semin sihir tu ni, semin sihir dekat ini dekat mai dekat ini hilang cahne. Tuh roti, semin jujur guni dekat daya rana. Sadi bo, iya mu iya tak di semin kaisan. Di semin anak makau ni jangan itu. Tak boleh macam ini lah. Karena gua jangan terdah ya, mana mian nuwe, cuma mesti sesuatu kiri. Pasal kat terdah jima la, na terdah jima la, nakawan terdah jima la, mian lawan terdah jima la. Tak boleh, apa yang terdah sana busu. Nampak macam, dia bawa masanya jadi pulau yang tak ada, masih ule dule, me, makan ni ubi ni lah, me demi ada bungsan. Ini adanya demi di, lega kau ni, agaknya tiada di pihak, mana demi ya, lega mah, agaknya tiada suyen, pihak siapa nak? Nanti tu ngai cedi, masih macam yang syawal, nanti ni pihbiaya, ni demi ya, lega pihak macam suyen, ngah, hari lega udah ni biro, boleh tu, ngah cerobi pihkom mer, lega pihak ni dah mana yang buat, tidur biro. Tajam, adik demi kuku, ngapian ini cipian dole mati lu. Mere demi belau cuci, ngapian cerau ni dong mati lu. Dilup jor, dilup jor lagi jor. Tuh eh, tipe orang ni, tipe orang ni tenan, ada deh ragensa. Nahadi sando, api metu nade me. Kini mewidan, muda kerida pona. Pada bina, tamu ti do na isi. Makan ini, tenaga, arah dia, raga, mana ya demi dia. Tuh, mienole ngapnya ya, tanda mami tunggu sura lusana mampir ke bule. Cincin cincin itu pun pi ni deh demi, demi demi gu abe ma lusana pi ani deh. Demi demi gu cipin le tijeng ha lumesi, pi aja ni tu biola. Tidana wadani deh, tiji tidana roe sumar. Salam abdul yeter le solusi. Tama bra. Tak kerana dudia utia time pergi mana? Dudia sama na, dia dong je. Di mana wadah ni di Bali, di mana ya semua? Ubo bi, ni yau kongdo. Siang petika, magani punyari lemyadu di, naga mi pali, naga mi punai, pada itu hendu tigo ini.
အဲ့ဒီကာလာလေးဟောတယ်တခါတည်းအနာဂံတီဒီလိုဖြစ်မယ်ဆိုတာတိလို့ဘုရားဒီကိုကြွဒီကိုကြွလာပြီးဒီလိုဟောတာမင်းသမီးကငါ6နှစ်တော့မတိလို့ဒါပေမဲ့အဖေနဲ့အမေကအနာဂံဖြစ်ပေမဲ့မာဂန်ကြီးကတအားနာသွားတာတအားနာသွားတာသူ့ဒီလောက်မျိုးထဲမှာရှိတဲ့ကောင်မလေးတွေရောမိမချင်းတော့ပြန်ငေးကြရတဲ့ငါ့အလားယောက်ျားဆိုတော့တော့ချော့ငေးကြရတဲ့ငါ့ရဲ့အလားငါ့ကိုလူချင်းနဲ့မင်းပြိတ္တတတိတကျွဲပုံနာပြိတ္တတလုံးလူချင်းတဲ့သူတွေအများကြီးကြားတော့သူ့လူယဟန်ဂေါတမကငါ့ကိုငါ့ရဲ့အလားငါ့ခန္ဓာကိုခြေတုံးနဲ့တော့မထီလို့ဘူးလို့ပြောလိုက်တယ်အညိုအတေထနောက်မြတ်စွာဘုရားကိုပြန်ပြီးတော့ဒီအညိုအတေတိုင်းပြန်ပြီးတော့ပြုမူတာရှိပြုမူတာဒါထားတော့ဒီကရာလေးကတော့မြတ်စွာဘုရားဒီချင်းဒီမှာပြောလိုက်တာလေးတော်တော်လေးကောင်းဒါနဲ့နေပြီးသွားတာနော်မနဲ့တမီးတွေကမကန်ဒီတဲ့မနဲ့တမီးတွေကိုငါဖင်ကတွေ့ခဲ့ဘူးတဲ့မနဲ့တမီးတို့ဒီတလိစားတီတို့ဖြင့်ရစ်ပတ်ထွေးဖွဲ့ခြင်းမရှိဘူးတဲ့ရွှေတိုင်းနဲ့တူသောခန္ဓာကိုယ်နဲ့ပြည့်စုံကြတယ်တဲ့အဲဒီလိုပုဂ္ဂိုလ်တွေတော့မှငါဖခင်ကမေထုံဆိုတဲ့အလွန်ဆန္ဒမဖြစ်ခဲ့ဘူးတဲ့တင်းရဲ့သမီးတွေကတော့32ပါသောအချင်းအရာတွေနဲ့အဆူဝေးဖြစ်ရထူးထူးသောပိုးမြို့တို့ဖြင့်ပြည့်နေတယ်တဲ့စပင်မွေးခြင်းခြေသက်လက်သက်သောအည်ရူရေပန်းအသာအကျော်အညွတ်နှလုံးအသည်အမေအဖြစ်အဆုံးအမဥသိမ်းအစာတဲ့အစာဟောင်းအောင်နောက်သေးကြီးတလိပ်ပြည့်တွေ့ချွေအစီကံမျက်ရည်စီကြီးတရိနဲ့အစီကျင်ငယ်ဒါလေးနဲ့ပြည့်နေတယ်တဲ့နောက်အထူးထူးသောပိုးတွေနဲ့လည်းပြည့်နေတယ်တဲ့အပြင်မှာတော့ဆန်းကျက်စွာပြုလို့ရထားအောင်မစင်ဦးနဲ့တူတယ်မစင်ဦးကြီးအထက်မှာအပြင်မှာဆန်းကျက်အောင်ရှောက်အောင်ပြီးတော့ဒီမစင်ဦးကြီးကိုရေမွေးတွေနဲ့ဖြန်းတယ်အဝတ်တွေနဲ့ဖုံးထားတယ်ပြီးတော့မစင်ဦးကမစင်နဲ့ပြန်ထက်တာဒုက္ခနာကိုဒီတိုင်းပဲလေအာရေချိုးချတယ်လိမ့်နေချဲတယ်ရေမွေးတွေစွတ်တယ်ခိမိပစ္စည်းတွေဖြစ်တဲ့အသုံးဆောင်နေတဲ့အမျိုးမျိုးလုပ်တယ်ပြီးတော့ဒီရင်နဲ့ပြန်ထွက်တာချွေထွက်တယ်မကောင်းတဲ့ရင်နဲ့ပြန်ထွက်တာနော်အဲ့ဒါအပြင်မှာစမ်းကြစွာပြုလို့ရထားအောင်မစင်ဦးနဲ့တူတယ်တဲ့မြတ်စွာဘုရားမစင်တို့ကျင်ကြီးတို့ဟာတဲ့နည်းနည်းလေးပဲဖြစ်ဖြစ်ဆက်ဆုပ်ပဲကောင်းတယ်လို့ပဲတဲ့ဆက်ဆုပ်ရွှေရှာပဲကောင်းတယ်ဘဝမှန်သမျှဘလို့ဘဝပဲဖြစ်ဖြစ်ဆက်ဆုပ်စရာကောင်းတယ်လူဘဝနတ်ဘဝဘယ်ဘဝရရဒီဘဝရအကုန်လုံးကတော့ဩဝါနာတည်ရတာမစင်ကျင်ကြီးဟာနည်းနည်းလေးပဲဖြစ်ဖြစ်ဆက်ဆုပ်စရာကောင်းတယ်ဘဝမှန်သမျှဘယ်ဘဝပဲဖြစ်ဖြစ်ဆက်ဆုပ်စရာကောင်းတယ်မကန်ဒီတဲ့တင်းရဲ့သမီးတီလေကောင်းကုန်တဲ့အကယ်၍တီတီဖြန့်နင်းတက်သောငါ၏ခြေတီမစင်ဖြင့်မစင်မကျဲရွှန်းရှာပွဲလင်းကြံခြင်းဖြစ်ပြရာ၏ထို့ကြောင့်အတင်းသမီးကိုအတင်းသမီးရဲ့ခန္ဓာကိုငါဖျား၏ခြေဖြင့်တော်လဲမထီလို့တဲ့ဒီလိုလေးဟောလိုက်တာအဲ့လိုဟောလိုက်တာနဲ့ဒီပြိုင်နဲ့အဖေဖြစ်တဲ့မာဂန္ဒီရဲ့အမေဖြစ်တဲ့မာဂန္ဒီရဲ့တရားလူတရားမြင်ရတယ်အဲ့ဒါဆိုတော့တို့ကကောင်းစီပြလိုက်တာမာရတိတတဝတ္ထုတို့မဟုတ်ခြေဖြစ်မထီလို့သူနဲ့တကောလုံးကိုပုတ်ဖက်လို့သူများတို့ပုရုဇင်တွေကတော့ဘုရားရှင်တကယ်ကိလေသာပယ်ပြီးသွားတဲ့ဘုရားအရိယပုဂ္ဂိုလ်တွေကတော့ဒီအမျိုးသမီးရဆိုလဲအမျိုးသားကိုအမျိုးသားဆိုလဲအမျိုးသမီးကိုကိလေသာကုန်ပြီးသွားတော့ခြေတော်တဲ့အောင်မထီချင်တော့ကိလေသာမကုန်သေးတဲ့ပုရုဇင်အဖို့ကတော့ခြေတော်နဲ့လည်းထီချင်တာပဲလက်နဲ့လည်းထီချင်တာပဲနဖူးနဲ့လည်းထိကျင်တာနှခေါင်းနဲ့လည်းထိကျင်တာတကောလုံးနဲ့ထိကျင်တို့ပုရုဇဉ်ဟုပုရုဇဉ်ကိလေသာပုထုကိလေသာဇနေတိတိပုထုဇဉ်တော်ကိလေသာချမ်းသာလို့ပုရုဇဉ်ရာဂဒေါသမောဟအိတံမြေစတဲ့ကိလေသာချမ်းသာလို့ပုရုဇဉ်နဲ့အဲ့ဒါဆိုတော့ဒီထဲမှာမြတ်စွာဘုရားရှင်ဟောတယ်လို့ဒီမဂ္ဂနိဘုနာကြီးကိုဟောတဲ့အထက်မှာတို့ပုရုဇဉ်တွေဟာတဲ့လူနာယောဂတဲ့တွေနဲ့တူတယ်တဲ့လူနာယောဂတဲ့တွေဟာအနုယောဂပြောင်းအောင်မိခင်တယ်လို့လူနာယောဂထလို့ရလာလို့မိခင်တယ်လို့ကာမဂုဏ်အယုံမိတယ်နဲ့กินနေကြတယ်မိခင်တဲ့ဘဝကနေလွတ်အောင်တဏှတမြကြိုးစားကိုရီးယားပုရုဇဉ်မလို့ရှားကဒေါသမောဟအိတံမစီရစတဲ့ကိလေသာတွေထုံလုံးလို့ဒုက္ခလုံးကိုဖွက်လို့တဲ့သူအစင်းရနေပြီးတော့တဖြည်းဖြည်းတဖြည်းဖြည်းဒီစိတ်တွေအားနဲ့ရာခခဏနဲ့ခဏချမ်းသာဒေါသစိတ်ခဏနဲ့ခဏချမ်းသာတော်တာဖြစ်နေရတာတော့ပူလောင်နေနော်တမတော်ကဒီစည်းကြီးကိုခင်တွဲနေတယ်အိတ်တမစည်းကြီးမနာလိုတဲ့စိတ်ဝန်တိုတဲ့စိတ်စသည်ပေါ့ဒီကိလေသာတွေတက်နေတယ်မြတ်ကင်းနေတယ်များကင်းအောင်ကိုကိုကိုချမ်းသာအောင်ဒီစိတ်ကြီးနည်းနည်းလေးကင်းသွားရင်နည်းနည်းလေးချမ်းသာနည်းနည်းလေးဝင်နည်းနည်းလေးပူလောင်ကိုကိုကိုချမ်းသာအောင်လုပ်တာလဲကိုပဲ
ကိုကိုကိုချမ်းသာအောင်လှုပ်တာလဲကိုဖြစ်တယ်လို့ကိုကိုကိုပူလောင်လှုပ်တာလဲကိုပဲအဲ့ဒါကိုကိုကိုချမ်းသာအောင်တဲ့နဲ့မြတ်ကိုရဲ့နှုတ်ကိုလဲဆောင်ကိုလဲဆောင်စိတ်ကိုလဲဆောင်ပြီးတော့တိလာဖြင့်ပြုစင်တော့ကိုသမာဓိဖြင့်တည်ကြည်သောစိတ်ပညာဖြင့်စင်ကြယ်နိုင်စွာသောအဋ္ဌဉာဏ်ရပြီးတော့ဒီဝဒီယောဒီခန္ဓာနဲ့တရားတို့တရားများတွေရပြီးနောက်ဆုံးနိဗ္ဗာန်ချမ်းသာတယ်ရရှိနို